အားလုံးပဲမင်္ဂလာပါကျွန်တော်ဒီဒီကမြောက်ဝေပြည်တော်မယ်သင်ခန်းစာကြတော့ကျွန်တော်တို့ Microsoft Office အစ်စ်မှာဒီကိန်းဂဏန်းနေရာရှိမှာဒေါ်လာဆိုင်သင်္ကေတထည့်တဲ့နေပေါ့နော်အဲ့ဒါဟိုမှာကျွန်တော်တို့က shortcut key ကိုအသုံးပြုပြီးတော့ထည့်တဲ့နေနဲ့ပတ်သက်ပြီးမြောက်ဝေပြည်မှာဖြစ်ပါတယ်ပုံမှန်အားဖြင့်ဆိုလို့ရှိရင်တော့ကျွန်တော်ဒီ home tag number group ပေါ့နော် number group တွေကမြန်မာဒေါ်လာဆိုင်ကိုထည့်လိုက်မယ်ဆိုလည်းရတယ်ဥပမာဒါပေါ့ကျွန်တော်တို့ဆက်လက်လေးမှတ်ပြီးတဲ့အခါကျရင်ဒေါ်လာဆိုင်သင်္ကေတကိုထည့်လိုက်တဲ့အခါကျရင်အခုလိုပုံစံမျိုးနဲ့ကြာမှာဖြစ်ပါတယ်ဒါပေမဲ့အခုလိုပုံစံမျိုးကိုကျွန်တော်တို့ကသုံးပါမို့ပဲ shortcut key ကိုသုံးမယ်ဆိုလို့ရှိရင်တော့ကျွန်တော် keyboard ကပြီးတော့ control ရဲ့ shift ကကျွန်တော်တို့ number 4ရဲ့ဥပဒေရမှာဖြစ်ပါတယ်နော်ဒီလိုဆိုရင်တော့ကျွန်တော်တို့ဒီမှာ dollar sign လေးနဲ့ကပ်ရက်ကလေးနဲ့ကျွန်တော်တို့ဝင်လာတာတွေ့ရမှာဖြစ်တယ်အဲ့တော့ဒီနေရာမှာနောက်ကဒီ decimal နှစ်ခုပေါ့နော်00တွေနောက်မှာ dashma နောက်မှာရှိနေတယ်ဆိုရင်ဒါကိုကျွန်တော်တို့မလိုချင်ဘူးဆိုရင် keyboard ကပြီးကျွန်တော် shortcut key အနေနဲ့ control နဲ့ number 1ကိုတွေ့နေပါ control ကိုနေပြီးတဲ့အခါကျကျွန်တော်ဒီနေရာမှာ decimal place ဆိုတဲ့နေရာမှာ0ကိုထားပေးလိုက်ပေါ့နော်ဒီရင် okay ပေးလိုက်မယ်ဆိုရင်တော့ကျွန်တော်ဒီမှာအဲ dollar sign လေးတွေကပ်ပြီးတော့နောက်က decimal ပျောက်သွားတာကိုတွေ့ရမှာဖြစ်ပါတယ် okay အားဖြင့်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ